ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာကတော့ market data တွေဖြစ်ပါတယ်။ပထမဆုံးအနေနဲ့မြန်မာနိုင်ငံတော်ဘူဗန်ကနေထုတ်ပြန်ထားတဲ့ဤညွန့်နိုင်ငံကြောင်းဝင်လေးလေးနှုံးထားတွေဒါတွေနဲ့ပတ်သက်ပြီးတော့ပထမဆုံးတင်ဆက်ပေးသွားပါမယ်။ဒီမှာကအမေရိကန်ဒေါ်လာတစ်ဒေါ်လာတော့မြန်မာငွေ1255ကျပ်ဖြစ်ပါတယ်။ယူရိုငွေ1ယူရိုတော့မြန်မာငွေ1386.3ကျပ်ဖြစ်ပါတယ်။စင်ကာပူဒေါ်လာတစ်ဒေါ်လာတော့905.69ကျပ်ဖြစ်ပါတယ်။စတာလင်ပေါင်းတစ်ပေါင်းတော့1522.9ကျပ်ဖြစ်ပါတယ်။တရုတ်ရွှေငွေတရံတော့186.8ကျပ်ဖြစ်ပါတယ်။မလေးရှားရင်းဂစ်တရင်းဂစ်ကိုတော့296.1ကျပ်ဖြစ်ပါတယ်။ထိုင်းဘတ်တစ်ဘက်ကိုတော့35.164ကျပ်ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆက်လက်ပြီးရွှေစည်းနှုန်းတွေကိုတင်ဆက်ပါမယ်ရှင်။ရွှေစည်းကတော့အဖွင့်စည်းအနေနဲ့8600ကျပ်ဖြစ်ပြီးအပိတ်စည်းကတော့85500ကျပ်ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းဆက်သုံးစည်းစည်းနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဇယ်ကတော့1လီတာကို600ကျပ်ပရီမီယမ်ဒီဇယ်1လီတာကို630ကျပ်အောက်တိန်92ရွန်1လီတာကို610ကျပ်နဲ့အောက်တိန်95ရွန်1လီတာကတော့660ကျပ်ပဲဖြစ်ပါတယ်